Hello, Walu Mingloba, Puma Changani, Juzubare, Estumilaga, Christe, Bailey's Ne, Dina, La Rono System, EF and Gapi Kazama, Pitelo, Sabane, Manchester City, Du Legend of Kazabame, Eddie Poison, the Jonathan of Piojiauma, Estumilla, Nine, Christe, Bailey's Ne, Dine Puema, or Dini Puema, Lucien, a P. Watcher of the Puerto, Malabu, Lucino, Usare, Bailey's Dwe, Dia, the Primiali, Lonzo, Time Benid, Nitama, Dilupia, and Wemuga, Yichiware, Christe, Bailey, Ninebono, တို့ကျန်တဲ့ပြိုင်ပွဲတွေလည်းစိတ်ပူစရာမရှိဘူးပရီးမီယာလိမှာလည်းတောက်လျှောက်ဆိုသလိုတို့တွေအခြေအနေမကောင်းဘူးဒါပေမဲ့ပြီးခဲ့တဲ့ညတော့တို့စပါးကိုလာမသိဝမ်းစင်းနဲ့ခရစ်စတယ်ဘဲလီနေနဲ့အက်စတွန်မီလာကွင်းကိုသွားကစားရမယ်အနေထားမှာအဲ့လိုနိုင်ပွဲရအောင်ဆက်ပြီးတော့ဆွမ်းဆောင်နိုင်ဦးမလားကျွန်တော်ကတော့ဆွမ်းဆောင်နိုင်လေဦးမလို့ထင်တယ်အဓိကအားဖြင့်ကတော့ကျွန်တော်တို့ဒါအက်စတွန
ရှင်ပရီးမီးယားလိဖြစ်သူတို့တွေဒါစပါးရဲ့အိမ်ကွင်းမှာသူတို့သွားကစားရမယ်။နော်ဒါအပြင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီ Champions League မှာဆိုလို့ရှိရင်လည်းကလပ်ဘရူးနဲ့သူတို့တွေပေါ့နော်အဝေးကွင်းမှာသူတို့သွားကစားရမယ်။ဆိုတော့ဒီပွဲတွေကအရေးကြီးပါတယ်။အဲ့ဒါပြီးပြီဆိုလို့ရှိရင်လည်းပဲသူတို့အနေနဲ့ပေါ့နော်ကျွန်တော်ဘယ်လိုပြောမလဲ International Break မတိုင်ခင်မှာ Liverpool တင်းရဲ့အိမ်ကွင်းကိုသွားပြီးတော့သူတို့ပရီးမီးယားလိဖြစ်သူတို့ကစားမယ်။ Sorry ပါဘောကနော် Dre Fault နေတာ။ဆိုတော့လာမယ့် DP Crystal Palace နဲ့ပွဲကလွဲရင်လာမယ့်နောက်တဲ့3ပွဲစလုံးကအရေးကြီးတဲ့ပွဲစဉ်တွေကြီးပါ Champions League မှာတောက်လျှောက်ဆိုလို့ဆွမ်းဆောင်ရင်ကောင်းနေပြသထားတယ် Club Brugge Queen ကိုသွားကစားမယ့်နေထားမှာသူတို့နောက်ထပ် 9 ပွဲဆက်ပြီးတော့ယူနိုက်တက်ရှိတဲ့အနေထားမျိုးစပါးကွင်းမှာသွားကစားပြီးမယ်သူတို့ကစပါးကိုဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းမျိုး Liverpool အင်းမှာလည်းသူတို့ Liverpool အင်းရဲ့ Queen ကိုလည်းသွားကစားမယ်ဆိုတော့ AB လာနေနဲ့ Crystal Palace နဲ့ပွဲမှာကစားမားတွေကိုအတိုင်းအတာတစ်ခုအနားပေးလာလိမ့်မယ်လို့ကျွန်တော်ထင်တယ်။ပရီးမီးယားလိမှာသူတို့အဆင့်၄အတွင်းဝင်ဖို့နဲ့ချန်ပီယံစ်လိမှာတတ်နိုင်တဲ့များခက်လန်းလန်းအဝေးရောက်နိုင်ဖို့ကအက်စတိုမီလာအတွက်တကယ့်ကိုကျွန်တော်ပေါ့နော်ဒါရည်ရွယ်ချက်ပါ။ဆိုတော့ဒီပွဲကထွက်သွားရလို့အက်စတိုမီလာအတွက်ဝမ်းနည်းစရာကြီးကွဲစရာကောင်းလိမ့်မယ်လို့ကျွန်တော်မထင်ဘူး။အက်စတိုမီလာလိုအသင်းမျိုးအတွက်ဖလားဆိုတာကအရေးကြီးတယ်ပေါ့နော်။ဆိုတော့နီးပြအူနိုင်းအမ်ရီနေနဲ့ဒီဖလားကလည်းသူတို့ယူနိုက်စွမ်းရှိတဲ့အနေထားမျိုးတွေမှာပါတယ်ဆိုတဲ့အခါကျတော့အာယုံဆိုင်ကောင်းဆိုင်လာနိုင်ပြီမဲ့ဒီဖလားရတယ်ဆိုတာနဲ့တော့ဖိုးကိုပြန်ဝင်အောင်ကြိုးပမ်းတာမျိုးကပဲပို့ပြီးတော့ထိုက်တန်လိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်ပေါ့နော် Crystal Palace ကဒီနေ့ပွဲစဉ်မှာအများကြီးအခွင့်အရေးရှိတယ်လို့ကျွန်တော်ယူဆတာ။ Palace အတွက်မျောလင်းချက်တခြားနေရာတွေအများကြီးမရှိတဲ့အနေထားမျိုးမှာသူတို့တွေ Aston Villa ကိုနမ်းပြီးတော့နောက်ဆင့်တက်အောင်ကြိုးပမ်းတင်တယ်လို့ကျွန်တော်ယူဆတယ်။ AB လာကဒီနေ့ပွဲစဉ်မှာကစားမားတွေအများကြီးအပြောင်းလဲလုပ်လာလိမ့်မယ်လို့ကျွန်တော်ထင်တယ်။Crystal Palace ရဲ့အနိုင်ဆုံးမိနစ်90အတွင်းမှာဂိုးမရှိတည်ကြအောင်ကစားနိုင်စွမ်းဒါမှမဟုတ်အသေးကြအောင်ကစားနိုင်စွမ်းရှိတယ်လို့ကျွန်တော်ယူဆတယ်။ဆိုတော့နောက်တစ်ပွဲကစပါးနဲ့ Manchester City တို့ရဲ့ပွဲပါ။ဟိုစပါးအနေနဲ့အိမ်ဝင်းမှာကျွန်တော်ကစားရမယ်။နီးပြ Postecoglou ကတော့ဟိုပွဲချိန်ပြည့်သူဖရက်ဆာကကစားမအပြည့်တုံးလာပါဦးမလား။ပြောဖို့ကခဲရင်းတယ်။ Europa League မှာလည်းသူတို့ကအချိန်ကြီးကောင်းနေတယ်။ Premier League မှာလည်းအဆင့်၄တွင်းဝင်ဖို့ဆိုတာကနေရာတနေရာပဲကြံတဲ့အချိန်မှာတခြားအသင်းတွေနဲ့သူတို့ရှင်ပြန်ရမှာထားပါတော့အဆင့်1နှစ်3မှာ Manchester City, Arsenal, Liverpool 3သင်းတေချာနေတယ်ဆိုလို့ချင်းကြံတဲ့တနေရာအတွက်က Aston Villa ရှိမယ် Chelsea ရှိမယ် Spurs ရှိမယ်ဒါမျိုးတွေဆိုတော့အဲ့ဒီနေရာတွေမှာ Spurs ကရလက်ရအတည်ငြိမ်မှုမရှိဆုံးကျွန်တော်တို့ဖြစ်နေတာအချိန်ကြီးကစားဟန်တကူကောင်းနေဆိုတော့ပြသနိုင်ထားပြီမယ်လို့ပေါ့နော်ဟော Crystal Palace ကိုကျွန်တော်ကအဝေးကွင်းမှာရှုံးနေသွားတာမျိုးပေါ့ဒါမျိုးတွေကဘလူးမန်ကျွန်တော်တို့အနေနဲ့ပေဒီစပါလို့အသင်းမျိုးတွေလက်ခံနေကြတာကျွန်တော်မရှိဘူး။ရှေ့မှာယူရိုပါလိမှာပေါ့နော်ကျောက်သားအယ်ခမာတို့ကိုနိုင်ထားတယ်။ဝက်ဆမ်ကိုဂိုးပြက်တွေနိုင်ထားတယ်။အာဒုက္ခပဲနော်ဒီအေးဘလူးပြောင်းတဲ့ဘရိုက်တန်ကိုကျွန်တော်ရှုံးထားတယ်။ဒါမျိုးတွေကိုကျွန်တော်တို့ကြည့်ရင်စပါရဲ့ခြေစွမ်းကအလုံးစုံရှုပ်ချက်တွေခတ်နေတာ။ဆိုတော့ဒီပွဲမှာလည်းပေါ့နော်ဒီပွဲမှာလည်းသူတို့ဒီ Manchester City နဲ့ကစားရမယ်ဆိုတော့ဟိုပွဲရတော့ပြင်းစရာကောင်းလိမ့်မယ်လို့ကျွန်တော်မယူဆပါဘူး။ Manchester City ကစပါကဒီနေ့ပွဲစဉ်မှာဘသူမှအာယုံဆက်ပြီးတော့ဗောနော်ထထားပါတော့အာယုံဆက်ပြီးတော့ဆိုတာဟိုလူစင်းရင်အပြေဝအုံပြီးတော့သူတို့ဒီကစားလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါပေမဲ့လို့နှစ်သင်းစလုံးမှာကတကယ်ကိုဖြောပြမှုပေးနိုင်တဲ့ကစားရည်တွေကိုပိုင်ဆိုင်ထားတဲ့အသင်းတွေကျွန်တော်တို့ဖြစ်တယ်။ဟောစမားကဒါပြီးလို့ရှိရင် Aston Villa နဲ့လည်းဒီ weekend မှာကစားရမယ်။အဲ့ဒါပြီးလို့ရှိရင် Europa League မှာလည်း Galatasaray နဲ့လည်းကျွန်တော်ကစားရမယ်ဆိုတဲ့အခါကျတော့စပါအတွက်ကျွန်တော်တို့ဒီဘယ်လိုပြောမလို့ဒီဖလားကပဲလက်လို့တင်ရင်လက်လို့ချင်ရင်လက်လို့တင်လို့ရတဲ့အနေထားမျိုးပါ။ Manchester City ရဲ့ဘက်ကလည်းကျွန်တော်အနေနဲ့ကတော့နောက်တစ်သင်းကိုသူတို့ရောက်ဖို့အတွက်အများကြီးအာရုံစိုက်လိမ့်မယ်လို့မထင်ဘူး။တော်တော်တစ်ခုရှိတာကတော့နောက်တစ်သင်းကတော့တက်မှာပဲ။နောက်တစ်သင်းကတော့တက်မှာပဲ။နောက်ဆိုတော့ဘယ်သင်းတက်မလဲ။ကျွန်တော်ကတော့ Manchester City ပဲထင်တယ်ပေါ့နော်။ Manchester City ပဲထင်တယ်။ဒါပေမဲ့ပြောလို့မရဘူး။တည်ရမလား။ဒီဖလားလေးကဟိုအဲ့လို Manchester City တို့ဘာလို့အသင်းမျိုးတွေတိတ်ပြီးတော့အာရုံစိုက်တော့တဲ့အနေထားမျိုးကျွန်တော်မဟုတ်ဘူးဗျာ။တိုးတော့လည်းဘယ်သင်းတက်သွားမလဲ။ကျွန်တော်စိတ်ဝင်စားဖို့ကျွန်တော်ခေါင်းနေပြီ။ဆိုတော့ဒီနှစ်သင်းလုံးမှာညီတို့ဘယ်သင်းနောက်တစ်သင်းတက်သွားလိမ့်မယ်ထင်ကြလဲ။ပြောရတော့ခေင်နေဗျာ။ကျွန်တော် Postecoglou ကတော့စပါဟာဖလားနဲ့ဝေးနေတဲ့အသင်းမျိုးပဲဒီလားဘာဖလားမှန်ရတဲ့အသင်းမဟုတ်ဘူးဗောနော်အဲ့လိုအနေထားမျိုးမှာဖလားရအောင်သူလုတ်ပေးရမှာဆိုတော့ယူရိုပါလိလေသူတို့ရနိုင်စွမ်းရှိတဲ့အသင်းတွေမှာပါတယ်โอเค
Daimero Dilumu, Kaplas Ramugale, Trunine, Tianya, Jubi, Nantine, Matru Pare. Suppose the Guru Dibomu, Ion Silam Ravage, no Giame. Sapa, Manchester City, Ya, and Nayute, Maridu, Bemua. No Drudwe, Jero da Plari Variga, Akulu Mua, Murino, Yama. Surakajo, Yubalis, on Dita Bubu Kayama. Ajambono, Sabani, a Dini Bosom, Playa, and Swan Song Mood, where Dibuga, Nimidan Arsen Town, Juban, the original Usare, Nigruya Bluminale, Bedin Arsen Tatuan, and Metinale, Sunijabo, Alamuchi Mijamare.